ချင်းပြည်နယ်မှာစစ်ကောင်စီနဲ့ချင်းဒေသခံလက်နက်ကင်တပ်ဖွဲ့တွေကြားတိခဲ့တဲ့တပတ်အတွင်းတိုက်ပွဲတွေတော်တော်လေးပြင်းထန်ခဲ့တာကြောင့်ဒေသခံတွေဟာနေဆက်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ထဲကိုထွက်ပြေးခဲ့ကြရပါတယ်။အဲ့ဒီထွက်ပြေးလာတဲ့ဒုက္ခသည်တွေကိုမီဇိုရမ်ပြည်နယ်အစိုးရကကြောင်းတစ်ကြောင်မှဒုက္ခသည်စခန်ဆောက်လုပ်ပြီးတော့ခိုးလောင်ခွင့်ပေးထားတာပါ။အသက်လူထ
many problems. Tomorrow, my mother is not at all okay. My sister died. Tomorrow, you are there when they in the scene. The car like how be. They are breaking the door and let them to come out. In that time is very worse. CNF, Tenderland Chenpitukawe CDF ne. ဒေသခံကာကွယ်တပ်ဖွဲ့ PDF တွေပေါင်းပြီးတော့အိန္ဒိယမြန်မာကုန်သွယ်ရေးလမ်းကြောင်းပေါ်မှာရှိတဲ့ချင်းပြည်နယ်ရီကော်ဒါမျိုးကိုပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကဂျက်တိုက်လေယာဉ်တွေရုရှားထောက်အမိုင်း35စစ်လေယာဉ်တွေတုံးပြီးတော့ပြတ်ခတ်ခဲ့တာကြောင့်ဒေသခံတွေကကြောက်လန့်ပြီးတော့တပ်ဖက်အ
ဘုံပောက်ခွဲတန်တွေကြားနေရမှာတော့ကျွန်တော်တို့လည်းကြောက်တာပေါ့ပြီးခဲ့တဲ့တနင်္ဂနွေနေ့ညနေ9:00လောက်ကဆိုဘုံတန်ကြီးကိုအကျဲကြီးပဲကြားတယ်ဒရုန်းနဲ့လာပြီးစစ်ကောင်စီတက်စခန်းကိုကျဲသွားတာဗျကျွန်တော်တို့လည်းကြောက်ကြောက်လန့်လန့်နဲ့ပြေးလာရတာဒီဘက်ကရောက်ဖို့ကျွန်တော်တို့အားလုံးမြစ်ကိုဖြတ်လာရတာဗျ The drone have dropped the bomb in Sipai camp. Mizoram ba thop yi la de naw tha sipai dauk ka te dauk ka le aku lo pyo pya ba de. So the people also many people died. Te twa ya de tu re ka ro a mya ji ba ba shin. Ma te be ne chan ka de tu re ja ro le win ngwe le ma shi ro di India bat ko pye la ya da ba. Come to India. ချင်း ပြည် နယ် ထဲက တိုက် ပွဲ တွေ ကြောင်း ဒေသ ခံ 9000 ကျော် တပ်ဖက် အိန္ဒိယ နိုင်ငံ ထဲ ထွက် ပြေး ခဲ့ ရတယ် လို့ အကူအညီ ပေး နေ တဲ့ သူ တွေ က ပြော ပါ တယ် ဒါပေမဲ့ လက်ရှိ ချိန် မှာ အခြေအနေ က နည်းနည်း ပြန် တည်ငြိမ် နေ ပြီ မို့ အိမ် ပြန် သွား တဲ့ သူ တချို့ လည်း ရှိ တယ် လို့ မီဇိုရမ် ပြည် နယ် ရဲ ရာရှိ တဦး က ပြော ပါ တယ် Myanmar's army personnel had entered into Mizoram and ကျွန်တော်တို့ မီဇိုရမ် ရဲ တပ်ဖွဲ့ က အင်အား တိုးချပြီး အာတန် ရိုင်ဖယ် အဖွဲ့ နဲ့ နေဆက် မှာ လှုပ်ရှား နေ ပါ တယ် ဒီဘက်ထွက်ပြေးလာတဲ့သူတွေကိုအာတန်ရိုင်ဖယ်အဖွဲ့ကကဲနေပါတယ်။ဒဏ်ရာရတဲ့သူတွေကိုလည်းဒေသဆိုင်ရာစစ်ရုံတွေကိုပို့ပေးခဲ့ပါတယ်။မြန်မာပြည်ထဲမှာအခြေအနေဆိုးနေသေးတယ်ဆိုပေမဲ့ဒီနေဆက်ဘက်ကအခြေအနေတော့ငြိမ်ငြိမ်ပြီးလို့ပြောရမယ်။အခုဒီဘာသန်းမှမကြဘူး။ဒီဘက်ပြေးလာတဲ့စစ်ပေးဒုက္ခသည်တချို့လည်းပြန်သွားကြပြီ။ဒါပေမဲ့ဒီမှာကျန်တဲ့ဒုက္ခသည်တွေကတော့
အသာစီးရပြီးတော့ recorder မျိုးကိုလည်းတိမ်ပိုင်နိုင်ခဲ့တယ်လို့ဒေသခံလက်နက်ကိုင်တွေကပြောထားပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင် 85 ယောက်လက်နက်ချအငြင်းခံပြီးတော့အိန္ဒိယနိုင်ငံထဲထွက်ပြေးခဲ့ကြပါတယ်။အဲ့ဒီစစ်ကောင်စီတပ်သား 85 ယောက်ကိုမြန်မာအာဏာပိုင်တွေဘက်ကပြန်လွှဲပစ်လိုက်ပြီလို့မီဇိုရမ်ပြည်နယ်ရဲရရှိကပြောပါတယ်။ မီဆိုရန်ကဒုက္ခသည်စခန်းမှာရောက်နေတဲ့အသက်50လေးနှစ်အရွယ်ဒုက္ခသည်အမျိုးသမီးတဦးကတော့အိမ်ပြန်ရမယ့်နေ့ကိုစောင့်နေတယ်လို့ဆိုပါတယ်ခင်ဗျာ။မဆဲအင်ဂျန်မဆဲမိုက်ခွမမနိခွာဟွန်လေမနိမွန်မာအဝအုံဝေခါကျမရဲ့အင်ဂျန်အိမ်လုံးမီလောင်ဆုံရှုံလိုက်ရတာဘာမှကိုမကြံတော့ပါဘူးကျင်အိမ်တော့ပြန်ကျင်တာပေါ့ကိုယ့်အိမ်ကိုအစ်စ်ကလေးပြန်စောင့်ကျင်တယ်အခုဒီမှာအေးဂျန်နေဆ
lam phwin be me a chin go saung wa ma ba be shin lalpa in ang ta ka nge kan makwa min hon leang ti kha kan thier rang ani